ဟုတ်ကဲ့ကျွန်တော်တို့ကျွန်တော်အနေနဲ့ဒီကရင်အမျိုးသားနဲ့ပတ်သက်လို့ကရင်တော်လိုင်းကိုစေဝင်စားတယ်ပါရီလုတ်ခဲ့တယ်လေဗောလေနည်းနည်းအချင်းချင်းပြောပြလို့ရမလားဟုတ်ကဲ့ကရင်တော်လိုင်းရဲ့ကိုယုံကြည်တယ်ဆိုတော့အပိုင်းကိုပြောပြပေးလို့ရမလားကရင်တော်လိုင်းကိုယုံကြည်တယ်ဆိုတော့ကျွန်တော်တို့ကရင်ခေါင်းဆောင်စောဘဦးကြီးရဲ့ချမှတ်တဲ့မူလေးချက်ကိုကျွန်တော်လက်ခံတယ်ယုံက
ตายาวะပြောတဲ့ကင်းပြင်းနေကိုထူတော်မူဒါကိုရည်မှန်းတယ်ဒါကိုဖြစ်နေအောင်လို့လည်းဥဒ္ဒချတဲ့ဒီဖွင့်အနေနဲ့ကင်းအမျိုးသားတိုင်းမှာတောင်းကြည့်ပြီးတက်ဖို့ဝင်နေတယ်အဲ့လိုပဲယုံကြည်တယ်ဟုတ်ကဲ့အာပြီးတော့မှဥမာဒီမဆလာခေပေါ်လေဦးနေဝင်းခေမှာအဖန်ခံရတယ်ချုပ်ခံရတယ်ထောင်ကြတယ်ပြီးတော့မှကရင်တော်လန်ရေးကိုဘယ်လိုလုပ်ပြီးတော့ရောက်လာလဲအဲ့ဒါကိုပြောပြပေးလို့ရမလား ไอ้ชิเซชิไอ้คินสาธิตขึ้นมาเลยนี่ก็สาธิตแล้วจนเราเลยเวดีดุติยะอัจฉริยะนี่ล่ะมเตยาพันธุ์ซิจิขันยะเออแล้วชิเซชิมเตย์นึ่มมาเวอโชคทองก็ลุกละไปแล้วตอรันยีก็สาธิตแล้วขึ้นละเตยตรงนี้เนี่ยมีเด้อบาเพลเลยสู้ กูเนี่ยกูดีตามันนี่เลยเว้ยถ่าพี่รอไอ้พังขันมาไอ้พังขันยังไม่ดูๆတော့ကျွန်တော်တို့ကလွတ်လွတ်လပ်လပ်နဲ့လက်နဲ့ကင်တော်လိုင်းလောက်တာပဲဒါမုံမြတ်တယ်လို့ယုံကြည်ပြီးတော့တော်လိုင်းလေးရောက်လာတယ်ဟိုလက်နဲ့ကင်တော်လိုင်းအပေါ်မှာဘယ်လောက်ယုံကြည်မှုရှိပါသေးခင်ဗျအဲ့ဒါကိုပြောပြလို့ရအောင်လက်နဲ့ကင်တော်လိုင်းဆိုတာကတော့ကျွန်တော်တို့ဒီစောစောဦးကြီးချမ်းမာတဲ့ဘုံမှာရှင်းရှင်းလေးရှိ
ကျွန်တော်တို့တော်လိုင်းရမဆုံးရှုံးဘူး။ရန်သူကိုကျွန်တော်တို့ကလက်နဲ့မချဘူးဆိုရင်လည်းဒါကျွန်တော်တို့ကမဆုံးရှုံးဘူး။ရန်သူကအညက်ခံပြီးတော့ကျွန်တော်တို့ကဒုထောက်ပြီးတော့လက်နဲ့အမယ်ဆိုတော့ဒါကျွန်တော်တို့ဘဝဆုံးရှုံးမယ်တော်လိုင်းရလည်းပဲကြဆင်းပါတယ်။အဲ့တော့ဒီကနေ့လက်ရှိကျွန်တော်တို့ခေါင်းဆောင်ပြီးခင်ယူခင်မြို့သားခေါင်းဆောင်ပြီးလက်နဲ့ကန်တော်လိုင်းရှင်နွယ်ပြီးတော့ရှိ
ကျွန်တော်အဲ့ဒီ80 70စက်တင်ဘာ19ရက်နေ့မှာစပြီးထွက်လာခဲ့ပြီးတော့ကြောက်ကြီးမြို့နယ်တိုင်ကိုမှာကျွန်တော်တောင်ဝင်ပြီးတော့အဲ့ဒီမှာ3လနှစ်လောက်ကျွန်တော်လနှစ်လောက်ကြာပါအဲ့ဒီပဲနဲ့မှာကျွန်တော်တနှစ်ပတ်လောက်မှာကျွန်တော်ရဲ့မိဘတွေပေါ့အမေတွေအဖေတွေညီကိုမောင်နှမတွေဆွေမျိုးအိမ်မှာအားလုံးခေါ်ပြီးတော့အင်ချက်ပေးပြီးတော့စစ်ကြောရေးထဲမှာနှစ်နှစ်လောက်ထားတယ်နှစ်နှစ်လော
တက်တန်ကလည်းကျွန်တော်ဒီရိုးသားတဲ့ဒီမိအမေတို့အဖေတို့ညီကိုမမတွေပါဒါစစ်အစိုးရကနေတော့နှိစက်ညီမမျိုးရှိတယ်ဒါကျွန်တော်ကိုယ်တိုင်ဖြတ်တန်းခဲ့ရတယ်သူယူအလားတူပဲကျွန်တော်တို့တပ်မဟာသုံးညော်လေးပြခရိုင်ကြောက်ကြီးမြို့နယ်မှာပြည်သူတွေကလည်းပဲအင်မတန်မှနှိစက်ညီမမှုနဲ့ဒီရရဆက်ဆက်ဒါကျွန်တော်တို့ဒီလူခွင့်ချိုးဖောက်မှုတွေစစ်တပ်ကကျူးလွန်တာကိုမျက်မြင်ကိုယ်တွေ့နေနေတွေ့ရတယ်။အဲ့ဒါကြောက်ကြီးမြို့နယ်တိုင်းရင်းကိုမှနေပြီးတော့ကျွန်တော်တို့ကလည်းပဲဆင်းဆင်းရဲရဲနဲ့အဲ့ဒါရန်သူကျွန်တော်တို့အတန့်အဆုံးကျွန်တော်တို့ကကုထုကုထပြီးတော့ချိန်မုန်းနေတယ်။အခုချိန်ထိရက်တည်နေတယ်။ဒါလည်းပဲကျွန်တော်တို့ဒီလက်နဲ့ကင်တော်လိုင်းရသူဥကောင်းတယောက်ကမဟုတ်ပဲနဲ့စုပေါင်းပြီးတော့ကျွန်တော်တို့ကပါဝင်ရှင်ရွက်ခဲ့လို့ဒီကင်းရတော်လိုင်းရတဲ့မှာလဲတတ်မှာသုံးကလေးပဲဒါတတ်ရင်တတ်မှာတစ်ခုအနေနဲ့အခုချိန်ထိမမမရက်တည်နေတယ်ကျွန်တော်တို့ဒီကင်းညူကင်းအမျိုးသားလက်နဲ့ကင်တော်လိုင်းအနေထားနဲ့ဆိုရင်တတ်မှာလက်ရှိပါတယ်တတ်မှာ1 2 3 4 5 6 ခုအဲ့ဒီထဲမှာကတော့ကျွန်တော်ထင်တယ်လေကျွန်တော်တို့ညော်လေးဝင်ခင်တတ်မှာသုံးကတော့ချင်းရတဲ့နေရာတဲ့မှာတော့နံပါတ်1လိုပဲပြောမှာဘာဖြစ်လဲဆိုတော့ဒီဦးနေဝင်းစစ်အစိုးရရဲ့ဖြတ်လေးပြပေါ့လေ80နဲ့96လောက်မှာဆိုရင်
ကျွန်တော်တို့ကြောက်ကြီးညွတ်နေမှာရှိနေတဲ့ပြည်သူတွေကိုယ်ရွာကိုခံခါမနဲ့ချောင်းနိုင်ညချောင်းနိုင်အဲ့ဒါမှာအပြင်ထွက်တာလို့ဥစားစီချတာလို့ရှိရတယ်ထွက်မစုံရင်လည်းတတ်စီကိုတည်င်းပို့ပြီးတော့မှထောက်ခံခံဖိုက်ယူတာလေဒါပြည်သူလူထုရဲ့ဘဝမှာအင်မတန်မှဟိုဥစားတရိတ်ဆန်နဲ့မချခံစားရတယ်လူခွင့်ချိုးဖောက်မှုကတော့ပြောနေတယ်အတန်းနဲ့အလိုမျိုးအဲ့တော့တော်လိုင်းရင်တမားတွေကလေ ဒါကိုတန်းတန်းခံပြီးတော့တက်ပွဲဝင်ခဲ့တဲ့နေရာမှာနောက်ဆုံးဆံပြုတ်တောက်ပြီးတော့မှဝင်ရတယ်။ဟောကျွန်တော်တို့ဒီခင်းကြီးမြို့သားတော်လိုင်းရဲ့မှာရှာရှာပါပါပဲကျွန်တော်တို့ကဟိုစားဆင်းဆင်းရဲရဲနဲ့ဆံပြုတ်တောက်ရတဲ့ဘဝနဲ့တော်လိုင်းရဲ့တက်ပွဲဝင်ခဲ့တဲ့အနေထားတော့ရှိတယ်။သို့တော့ဆံပြုတ်တောက်ရပြီးတော့တက်ပွဲဝင်ခဲ့တော့ကျွန်တော်တို့ကဆင်းရဲတယ်လို့မထင်ဘူး။ဂုံယူတာ
ne belu ba phi phi chuno di di amyu da onwe ya le ti pa win ni lo tae kwe win twa me so le sit ta ko ma shwe phe ne sambyo ta ya ra wo be gung yu bi lo chuno lu a mat tan di lu ya ba de